โอเคအားလုံးပဲမင်္ဂလာပါဒီနေ့ကိစ္စတော့ဆိုရင်ကျွန်တော်တို့ block pattern ရဲ့ concept လေးတွေလေ့လာကြည့်ပြီးပြီးရင် cube ရဲ့ concept လေးလေ့လာကြည့်ပြီးဆိုတော့ဒီသင်ခန်းစာမှာကျွန်တော်တို့အ Cube ကိုတုံးဝင်မှာ state management application တစ်ခုရေးတော့မယ်ရေးတော့မယ်ဆိုတော့အ block package ကိုကျွန်တော် import လုပ်ဖို့လိုရလိုရဆိုတော့ကျွန်တော် browser ကိုတွားလိုက်မယ်တွားပြီးတော့ကျွန်တော်တို့ pad.dw ရိုက်လိုက်မယ်ရိုက်ပြီးရင်သူက flutter block ပေါ့โอเคအမားဒီဟာပေါ့ Okay ပြီးရင်ကျွန်တော်တို့ဒီဟာ ကျွန်တော်တို့ဒီ package ကို import လုပ်လာဆိုတော့ကျွန်တော် install နေလိုက်မယ်နေပြီးရင်ဒီဟာပေါ့ flutter block 5.0.5ပို့အဲ့တော့ကျွန်တော်ကျွန်တော် pubspec.yaml မှာလာပြီး paste လုပ်လိုက်မယ် paste လုပ်မယ်ဆိုတော့ကျွန်တော်တို့ဒီ copartino icon ရဲ့အောက်မှာပဲ paste လုပ်လိုက်မယ် okay ပြီးရင်ကျွန်တော် control s နှိပ်လိုက်မယ်နှိပ်လိုက်ရင်ကျွန်တော်တို့ flutter block လိုက်ပြီး import လုပ်သွားပြီပို့ okay ပြန်ကြတော့ UI မတုံးဘူးကျွန်တော်လည်း counter application ပဲအရင်ဆုံးလောက်သွားမယ်ဒါမဲ့ကျွန်တော် UI မတုံးဘူးအဲ့တော့ကျွန်တော်ဒါကိုအကုန်လုံးဖျက်လိုက်မယ် Okay ဖျက်ပြီးမှကျွန်တော်တို့ code ကို state level jet တစ်ခုပြန်ရေးလိုက်မယ် Hello widget ဆိုရင် my app ထဲပြီးလိုက်မယ် Okay အဲ့မှာကျွန်တော် material app တစ်ခုကို redundant ပြန်လိုက်မယ် Okay ပြီးရင်ကျွန်တော် home ဆိုရင်မှ home ဆိုတဲ့ class တစ်ခုဆောက်လိုက်လို့ Okay ကျွန်တော်အဲ့ဒီပြင်ပမှာဆောက်လိုက်မယ် โอเคအဲ့တ okay. okay, ော့ကျွန်တော okay, ်ဒီမှာ scaffold widget ပေးလိုက်မယ်ပေါ့ SCA โอเคပြီးရင်ကျွန်တော်ဒီမှာ app ပါပေါ့အဲ့ပါဆိုပြီးကျွန်တော်တို့ title ကို test budget တစ်ခုပေးလိုက်မယ်အဲ့တော့ flutter cube လို့ပေးလိုက်မယ်ကျွန်တော်โอเคပြီးရင်ကျွန်တော် control s နှိပ်လိုက်မယ်နှိပ်လိုက်ရင်ကျွန်တော်ဒီမှာ flutter cube ဆိုပြီးပေါ်လာ යි โอเคကျွန်တော် counter application တစ်ခုရေးမယ်အမှကျွန်တော်တို့ increment နဲ In ement, de ့ decrement button န so, ှစ်ခုထည့်လိုက်အောင်ပို့ထည့်မဲ့ဆိုတော့ဒီ app bar ရအောင်မှာကျွန်တော် column တစ်ခုယူလိုက်မယ်အဲ့ဒါ body ပို့ body ဆိုရင်ကျွန်တော် column တစ်ခုယူလိုက်မယ် okay column မှာကျွန်တော် chain ပို့ chain ဆိုရင်မှာကျွန်တော်ဒီမှာ widget array တစ်ခုရှိမှာပို့ okay ပထမဆုံးကျွန်တော်အပေါ်ဆုံးအဟာတို့ widget တစ်ခုယူလိုက်မယ်အဲ့ဒါကျွန်တော် counter value ပြအောင်ပို့အဲ့ဒါဆိုတ value is ဆိုရင်မှာရေးလိုက်မယ် okay bin control as နေလိုက်မယ် โอเคအဲ့တော့ကျွန်တော်အလဲပို့မယ်အလဲပို့မယ်ဆိုတော့စတန်တာပေါ့โอเคအဲ့ဒါဆိုစတန်တာရောက်သွားပြီโอเคအဲ့ဒါဆိုရင်ကျွန်တော်အောက်မှာ row widget တစ်ခုထပ်ယူလိုက်မယ်โอเคကျွန်တော် channel ထဲမှာ flat button တစ်ခုယူလိုက်မယ်ကျွန်တော် flat button.icon ဆိုပြီးမှကျွန်တော် on black ကိုလောလောဆယ်ကျွန်တော် matet ကိုဘာမှမရေးသေးဘူးကျွန်တော်အလွတ်ထားခဲ့လိုက်မယ် icon ကိုကျွန်တော်ကပထမဆုံး increment ယူပါဆိုတော့ကျွန်တော် increment icon တစ်ခုပေးလိုက်မယ် I control app. Okay, ပြီးရင်ကျွန်တော်ဒီ level ကိုတော့ကျွန်တော်က test budget တစ်ခုပေးလိုက်မယ်။ဖွေပြီးတော့ control s န okay, okay, ှိပ်လိုက်မယ်။ Okay, နှိပ်လိုက်ရင်တော့ပေါ်လာပြီ။ Okay, အဲဒါဆိုကျွန်တော်နောက်ထပ် flat button တစ်ခုထပ်ယူလိုက်မယ်။အဲဒါကိုမကြီးတော့ဘူးကျွန်တော် copy ကူးလိုက်မယ်။ကူးပြီးတော့နောက်မှာ comma ခံလိုက်မယ်။ခံပြီးတော့မှ paste ပြန်လုပ်လိုက်မယ်။ Okay. အဲ we know, we ့ဒါဆိုရင်ကျွန်တော်ဒီမှာ control s နှိပ်လိုက်မယ်ဟိုလိုလို line ရဲကျွန်တော်ဒီမှာပေါ်လာပြီ okay အဲ့တော့ကျွန်တော် icon ပြောင်းသွားမယ်ပြောင်းမယ်ဆိုတော့ minus အဲ remove ပေါ့ remove စာអូ ਲੈ ကျွန်တော်ကအဲစာអូတော့ကျွန်တော်က minus ပေါ့ m i a b minus ပေါ့ okay okay ကျွန်တော် icon လေးကိုအလှေပို့မယ်ပို့မယ်ဆိုတော့ကျွန်တော် row ကို main axis alignment ကိုကျွန်တော် center ထားလိုက်မယ် main axis alignment တော့ center ထားလိုက်မယ်ပြီးရင်ကျွန်တော်ဟိုလိုလို line လေးកောင်យកတော့တယ် okay โอเคอ่ะเราจะเอาဒီ test value ကိုနည်းနည်းကြီးလိုက်မယ်ကြီးလိုက်မယ်ဆိုတော့ကျွန်တော်နောက်မှာ style ဆိုပြီးထည့်လိုက်မယ် Okay style မှာကျွန်တော် test style ပေါ့ Okay test style မှာကျွန်တော်တို့ font size ကိုကျွန်တော် font size ကို30လောက်ထားကြီးလိုက်မယ်ထားပြီးတော့ကျွန်တော် hover လို့ပြန်လှိုင်းမယ် Okay အဲ့ဒါဆိုရပြီ Okay အဲ့ဒါဆိုကျွန်တော်ဒါ UI ဆော့ပြီးပေါ့ UI ကိုကျွန်တော်တို့ ဘဝက queue ကလာတဲ့ value ਨੇ ကျွန်တော် increment decrement လောက်သွားပြီပေါ့လောက်မယ်ဆိုကျွန်တော်တို့ဒီ flutter block ကကျွန်တော် VS code မှာဆိုရင် block လောက်တဲ့ညားမှာကျွန်တော်အလွယ်တကူလုပ်လို့ရအောင်ကျွန်တော် extension တခုလုပ်ပေးထားတယ်အဲ့ဒါဆိုကျွန်တော်ဒီ extension icon ကိုမှာနှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်ဒီမှာ block လို့ရိုက်ရှာလိုက်မယ် PLOC ပေါ့ဟုတ်ကဲ့အဲ့ဒါဒီမှာ block ဆိုတာတွေ့ပြီတွေ့ပြီဆိုတော့ကျွန်တော်အောက်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ဒီမှာ install နှိပ်လိုက်မယ်အဲ့ဒါဆိုကျွန်တော်ဒီ block ဆိုရင် extension ကို install လုပ်ပြီးဆိုတော့ကျွန်တော်အဲ့တော့ဝင်လိုက်မယ်ဝင်ပြီးတော့ကျွန်တော်တို့ lib ပေါ်မှာကျွန်တော် slugline လေးနိုင်လာရင်မှာ new blog နဲ့ new group ဆိုပြီးပေါ်လာပြီပေါ့အဲ့ဒါကျွန်တော်တို့ခလာက extension ကိုထည့်လိုက်လို့ပေါ်လာပေါ့အခုကျွန်တော်တို့က cubit နဲ့အရင်စမ်းပါဆိုတော့ကျွန်တော် new cubit ဆိုရယူလိုက်မယ် cubit name ကိုကျွန်တော် counter လို့ပေးလိုက်မယ် okay အဲ့ဆိုဒီမှာဒီမှာ cubit ဆိုပြီးမှ package တခုဒိုးလာပြီအဲ့ထက်မှာ counter cubit နဲ့ counter state ဆိုပြီးပေါ်တယ် okay ကျွန်တော်တို့က integer ပဲသုံးပါဆိုတော့လောလောဆယ်ဒီ state class ကိုမသုံးသေးဘူးအဲ့တော့ကျွန်တော်ไอ้ state class ကိုဖျက်လိုက်မယ် delete ပေါ့ okay အဲဆိုကျွန်တော်ဒီ qubit ထဲကိုသွားလိုက်အဲ့ဒါတက်ပြီးသူက counter state ကိုတုံးထား哦 okay အဲဆိုကျွန်တော်ဒီနက္ခုတ်ကိုဖျက်လိုက်မယ် okay အဲ့ဒါကိုကျွန်တော် integer လို့ပြေးလိုက်မယ်ကျွန်တော် integer ပဲသုံးပါဆိုတော့ okay integer ကို integer မှာသူကပထမ integer value ဘလောက်ပေးမလဲပေါ့အဲဒါချင်း application random integer ဘလောက်ဆပေးမလဲဆိုတော့ကျွန်တော်0ထားလိုက်မယ် okay ပြီးရင်ကျွန်တော်အဲ့ထက်မှာမတက်နှစ်ခုတ်ရေးရမယ်ကျွန်တော်봐လဲဆိုတော့ဒီ add ကိုနှိပ်ရင်ကျွန်တော်က increment ဆိုတဲ့ the function ကိုခေါ်မယ် minus ကိုနှိပ်ရင်ဒီ decrement ဆိုတဲ့ method ကိုခေါ်တော့ပေါ့အဲဆိုမတက်နှစ်ခုတ်ရေးမယ်ကျွန်တော် spice increment ပေ In Fish, ါ okay? ့โอเคကျွန်တော်ဒီ increment ဆိုတော့နေကျွန်တော်ဟိုဘက်ကို stream value တခု state တခု redundant ပြန်ပြ่မှာပြ่မှာဆိုတော့ကျွန်တော် emit ဆိုတဲ့ keyword ကိုသုံးအောင်ဖြစ်တယ် emit ဆိုပြီးကျွန်တော်တို့အခုပဲတိုးပါဆိုတော့ state + 1ပေါ့ state ဆိုတော့ကျွန်တော်လက်ရှိ state ကိုကိုစားပြုရယ်လက်ရှိ state က application လာလာခြင်း0ဆိုတော့0ကို+ 1ပေါင်းပေးလိုက်တာပေါ့โอเคအဲ့ဒါဆိုကျွန်တော်တို့ emit ဆိုတဲ့ keyword နဲ့ဒီဘက်ကိုကျွန်တော်တို့ initial value တကူ string value နဲ့ပြန်ပေးလိုက်တာပေါ့အဲဆိုဒီဘက်ကစောင့်ကြည့်အောင်ပေါ့โอเคအခုကျွန်တော်ဒီ decrement ဆိုတော့ button နှိပ်ရင်လည်းနောက်ထပ်ပုံအောင်လုံးမယ်လုံးမယ်ဆိုတော့ကျွန်တော် decrement ရေးလိုက်မယ် بوا decrement ပေါ့โอเคပြီးရင်ကျွန်တော်ဒီမှာ image ဆိုပြီးရေးလိုက်မယ်သူ့လည်းโอเคအဲဆိုကျွန်တော်တို့ဒါ cubic နဲ့ပတ်သက်တဲ့ဟာပြီးသွားပြီပေါ့ cubic ကကျွန်တော်တော်လေးကိုရိုးရှင်းတယ်ကျွန်တော် block မှာဆိုရင်ကျွန်တော်တို့ event ရော state ရော သွားပြီးစောင့်နေရတယ်ဒီမှာစောင့်ရမှာမလို့လောလောဆယ်ကျွန်တော်ဒီကလက်တစ်ခုเนี่ยလုတ်ဖြစ်တယ်ဒီ image ဆို keyword ကတော့ကျွန်တော်တို့ဟိုဘက်ကိုကျွန်တော်တို့ state တက်ခုပြစ်ပေးလိုက်တာပေါ့ဒါဒီဘက်ကကျွန်တော်တို့စောင့်ကြည့်အောင်ပေါ့โอเคအဲဆိုကျွန်တော်အလိုက်ဘက်ကိုတွားမယ်တွားပြီးကျွန်တော်တို့အလိုက်ဒီ counter cube ဆိုတဲ့ class ကိုကျွန်တော်တို့ဒီ widget class ကရပါလို့လို့ရပါလို့ဆိုတော့ကျွန်တော်ဒီ material ရဲ့ app ပေါ်မှာကျွန်တော်တို့နေလိုက်မယ် one with a ဆိုရင် map blob provider ကိုရှာလိုက်မယ်โอเคအဲဆိုပါပါဘလော့တုံးမလဲပေါ့ကျွန်တော်ကခလောဆယ်ကျွန်တော်က cube ကိုတုံးထားဆိုတော့ကျွန်တော်တို့ cube ရဲ့ class က counter cubit ပေါ့။ Okay အဲ့တော့ကျွန်တော်ဒီမှာ counter cubit လိုပြင်ပေးလိုက်မယ်။ Okay ပြီးရင်ကျောင်းဒီမှာ blob provider ကိုကျွန်တော် import လုပ်ပေးလိုက်မယ်။ Okay အဲ့တော့ကျွန်တော်ဒီ counter cubit ဆိုတဲ့ object ကိုကျွန်တော်ဒီအပေါ်မှာတစ်ခါ create လုပ်လိုက်ပြီးရတယ်ကျွန်တော်ဒီ screen အကုန်လုံးတွန်းလို့ရသွားပြီ။ရသွားပြီဆိုတော့ကျွန်တော်အရင်ဆုံးဒီ the value is ကစောင့်ကြည့်နေတယ်စောင့်ကြည့်နေတယ်ဆိုတော့ไอ้ that value test ပေါ်တွားလိုက်မယ်။ไอ้ that widget ပေါ်ကျွန်တော်တွားလိုက်မယ်။တွားပြီးရင်ကျွန်တော်ဒီမှာ one with a ဆိုရင်မ blob builder နဲ့ one လောက်လိုက်မယ်โอเค blob builder မှာဒီ bar blob ကိုတုံးထားလေဆိုရင်ကျွန်တော်တို့ကောင်တာကျုဖြစ်ပေါ့ state ကဘာလဲဆိုတော့ကျွန်တော် state က integer ပေါ့ဒီဘက်မှာကျွန်တော်တို့ပြန်ပေးမဲ့ state က integer ဖြစ်တယ်အဲတော့ကျွန်တော်ဒီမှာ integer လို့ရေးလိုက်တယ်โอเคပြီးရင်ကျွန်တော်ဒီမှာ bar ပုံလေးပေါ့အဲတော့ the value is ဆိုရင်အနောက်မှာကျွန်တော်ဒီ state ကိုပေါခန်းနိုင်မယ်โอเคအဲမှာကျွန်တော်ဒေါ်လာ sign ထည့်လိုက်မယ်ထည့်မှာ state ပေါ့โอเคပြီးရင်ကျွန်တော် hold လောက်လောက်လိုက်မယ်โอเคအဲဆိုဒီမှာ the value is 0လို့ပေါလာပါလို့လဲဆိုတော့ကျွန်တော် integer value က0ထည့်ထားတယ် โอเคအဲတော့ကျွန်တော်ဒီ increment decrement method တွေကိုသွားခေါ်မှာခေါ်မှာဆိုတော့ကျွန်တော်တို့ဒီမှာ flat button တွေကိုသွားလိုက်မယ်ဒီ on press သွားလိုက်มาထည့်ရအောင်ပေါ့โอเคကျွန်တော်ဒီ s ဆိုတဲ့ button ကိုနှိပ်ရင်จอဒီဘက်က increment ဆိုတဲ့ function ကိုခေါ်มา method ပေါ့ class ထဲမှာရှိရတော့โอเคအဲ့ဒါကိုခေါ်လိုက်ရင်ကျွန်တော်ဒီဘက်ကို state တစ်ခုပြောင်းပြီးมาပေါ့โอเคအဲ့ဒါဆိုအဲ့ဒါကိုခေါ်မယ်ခေါ်မယ်ဆိုရင်ကျွန်တော်တို့ blog provider ပေါ့ blog provider.o ဆိုရင်มาကျွန်တော် contact ကို return contact ကိုကျွန်တော် parameter အတိုင်းမှထည့်ပြလိုက်မယ်ထည့်ပြအဲ့ block provider ဘာမျိုးစားလဲဆိုရင်ကျွန်တော် counter qubit ပေါ့โอเคပြီးရင်ကျွန်တော်အောက်မှာ increment ဆိုပြီးခေါ်ပြလိုက်မယ်โอเคပြီးပြီဒါပဲကျွန်တော်အဲ့ပြီးရင်ကျွန်တော်နောက်တစ်ခါ decrement button ပေါ့ minus ပေါ့အဲ့ button demand ကျွန်တော် operation ထဲမှာသွားထည့်လိုက်မယ်โอเคအဲ့တော့လို့ကျွန်တော်ဒီ크리မန့်လို့ပြောင်းပြလိုက်မယ်โอเคပြီးရင်ကျွန်တော် save လိုက်မယ် save လိုက်ရင်ကျွန်တော်တို့အဲ့တက်ပြီးဘာလို့လဲဆိုတော့ โอเคဆိုတော့ဒီမှာကျွန်တော် cube ကိုမစေ့ရသေးဘူး counter cube ကိုသွားစေ့လိုက်မယ်စေ့ပြီးမှကျွန်တော်တို့ပြန်ပြီးဟော်ပြီလို့ပြန်တော့လိုက်မယ်โอเคအဲဆိုရသွားပြီရပြီဆိုတော့ကျွန်တော်နှိပ်လိုက်မယ်အဲဆိုဒီမှာ1 2 3 4ဆိုပြီးປောင်းတယ်ကျွန်တော်ဒီမှာနှိပ်လိုက်ရင်ပြန်လျော့တယ်โอเคဒီမှာ minelet လည်းတွားတယ်โอเคအဲဆိုရင်ဒါကကျွန်တော်ရိုးရိုးရှင်းရှင်း India နဲ့ state management တခုလောက်ထားပါဘို့